ဒါတနင်္ဂနွေသားသမီးတွေအတွက်ပထမဆုံးကြာလာတဲ့တေရောနမိတ်ကဒဲအင်ပါယာဆိုတဲ့နမိတ်ဖြစ်ပါတယ်။ဒဲအင်ပါယာဆိုတဲ့နမိတ်ကကျတော့အေဂရစ်ကပ်ပေါ့နော်။အေဂရစ်ဘုရင်ကိုကိုးစားပြုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။အဲ့တော့ဖခင်ကိုကိုးစားပြုတဲ့အကြီးအကဲတွေကိုကိုးစားပြုတဲ့အမိန်ဩဇာအာဏာဥပဒေတွေကိုကိုးစားပြုတဲ့တေရောနမိတ်ဖြစ်ပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေကဒီကာလမှာအမှန်တရားကိုမျက်နှာမူပြီးတော့လောက်ကင်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အမှန်တရားနဲ့ကျေးဇူးတရားနဲ့ရှင်းလာရင်တော့မှအမှန်တရားဘက်ကိုလိုက်ပြီးတော့သုံးဖြတ်ချက်ချမှတ်လုပ်ကြရတဲ့အခြေအနေမျိုးဖြစ်ပါတယ်။ဒါကြောင့်ဒီကာလမှာတနင်္ဂနွေသားသမီးတွေကကိုယ်မှာအခက်အခဲတွေပြဿနာတွေရင်ဆိုင်ရတဲ့အခါကြုံတွေ့ရတဲ့အခါအဆင်မပြေမှုတွေကြုံတွေ့ရတဲ့အခါအရေးကြီးတဲ့သုံးဖြတ်ချက်တွေကိုချမှတ်ရတဲ့အခါမှာဘယ်ဘက်ကအဓိကလက်ကင်ထားရမယ့်မှန်တိုင်းပေါ့နော်အဓိကလက်ကင်ထားမယ့်မှန်တန်ဘယ်ရလဲဆိုရင်အမှန်တရားပါပဲ။အဲ့တော့ဒီလိုငါသုံးဖြတ်လိုက်တဲ့အတွက်မှန်သလားမှန်ရင်လုပ်ပါ။ဒီလိုငါရွေးချယ်လိုက်တဲ့အတွက်မှန်သလားမှန်ရင်ရွေးချယ်ပါ။အဲ့တော့ဒီကာလမှာကိုယ်လက်ခံပြုရမယ့်အရာဒီဘယ်အရာလဲအမှန်တရားဖြစ်ပါတယ်အမှန်တရားအတိုင်းသွားပါအမှန်တရားအတိုင်းရင်ဆိုင်ပါတေချာပါအောင်နိုင်မှုရမယ့်အချိန်ကာလဖြစ်ပါတယ်ဘယင်ဧကရိနမိတ်ကြတဲ့အတွက်ဒီကာလမှာတနင်္ဂနွေသားသမီးတွေအတွက်အကြီးအကဲတွေကုညီခြင်းမဆာခြင်းစောင့်ရှောက်ခြင်းရရှိတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့မိသားစုထဲမှာဆိုရင်လည်းအဲ့တော့မိသားစုထဲမှာဆိုရင်လည်းမိသားစုအကြီးအကဲတွေရဲ့ကုညီစောင့်ရှောက်ပေးမှုကြောင့်စိတ်ချမ်းသာရတတ်တဲ့အလုပ်ထဲမှာဆိုရင်လည်းကိုယ့်ရဲ့အလုပ်ထဲကအကြီးအကဲတွေကကိုယ့်ကိုမဆားလို့၊ကုညီလို့၊စောင့်ရှောက်လို့၊ယာတုတိုးတာတွေ၊လစာတိုးတာတွေ၊နေရာကောင်းရတာမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အရာရာမှာကိုယ်ကဥသီဥဆောင်လောက်ရမယ့်အချိန်ကာလမျိုးဖြစ်ပါတယ်။အလုပ်ထဲမှာဆိုရင်လည်းကိုယ်ကဥသီဥဆောင်လောက်ရတတ်တယ်။ကိုယ်မပါရင်မပြီးဘူး။ကိုယ်မဆုံးဖြတ်ရင်မအောင်မြင်ဘူး။ကိုယ်ကနောက်လိုက်မဘူး။ကိုယ်ကရှေ့ဆောင်ပြီးတော့လောက်ကန်ရတတ်တဲ့အတွက်ဒီချိန်ဒီကာလမှာတနင်္ဂနွေသားသမီးတွေဟာလွန်စွာပင်ပန်းတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နံပါတ်1ကဧကရိနမိတ်ကြတာပေါ့နော်ဧကရိနမိတ်ကြတဲ့အတွက်ဝင်ငွေနဲ့ထွက်ငွေနဲ့ဆိုရင်ထွက်ငွေတွေကပို့ပြီးတော့များပြားနေတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ပတ်စံတွေအရန်ထွက်နေတတ်တယ်ပတ်စံတွေအရန်ကုန်နေတတ်တယ်ကိုယ့်အိမ်မှာဆိုရင်လည်းပဲပတ်စံတွေကဟိုကထွက်ဒီကထွက်ဟိုအတွက်ကုန်ကဒီအတွက်ကုန်ကမီတာကပေးရခလေးကြောင်းစိတ်ပေးရနော်ကြံကောင်းတယ်ကြံတယ်ဆိုတော့အနေထားမျိုးအထိရောက်ရှိတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒါတနင်္ဂနွေသားသမီးတွေကဒီကာလမှာဝင်ငွေနဲ့ထွက်ငွေနဲ့မျှတအောင်သုံးသပ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်သောဧကရိကဖြစ်တဲ့အတွက်ယာတုတို့ကိစ္စတို့လသတို့ကိစ္စတို့နေရာကောင်းရဖို့ကိစ္စတွေကိုဒီကာလမှာအပတ်တကုတ်စ조사အားထုတ်မယ်ဆိုရင်ဧကမုတ်ချအောင်မြင်မှုတွေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ယာတုတို့ရတယ်ပေါ့နော်နောက်မိဘတွေအကြီးအကဲတွေနဲ့အဆင်မပြေဖြစ်တတ်တယ်ပေါ့နော်အိမ်မနေနဲ့ကိုယ့်အဖေနဲ့ကိုယ်နဲ့အဆင်မပြေတာလို့ကိုယ့်အမေနဲ့ကိုယ်နဲ့နော်ကပောက်ကစဖြစ်တာကရောက်ကစဖြစ်တာမျိုးလေးတွေကြုံရတတ်တယ်အဲ့တော့မိဘအကြီးအကဲတွေနဲ့ညှိနှိုင်းရမယ့်ကိစ္စတိုင်ပင်ရမယ့်ကိစ္စဆိုရင်ဒီကာလမှာမပြုတ်လုတင်သေးဘူးလို့ပဲအကြံဉာဏ်ပေးရမှာဖြစ်ပါတယ်နော်နောက်ဧကရိတ်ကကဲအဓိပ္ပာယ်ကကြတော့ဒီကလာမှာအလုတ်တွေလွန်စွာပင်ပန်းတတ်တယ်။နေထွက်ကနေနေဝင်အထိမနာမနေလုတ်ကင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲတော့ဟိုနေရာလဲကိုပါရပေါ့ဒီနေရာလဲကိုပါရဟိုအလုတ်လဲကိုမပါရင်မပြီးဒီအလုတ်လဲကိုလိုက်လုံမအမျိုးကိစ္စတွေဆိုရင်လဲကိုကလိုက်လုံပေးရလူမှုရေးကိစ္စတွေပေါင်းသင်းဆက်ဆံရေးကိစ္စတွေမှာဆိုရင်လဲကိုကလိုက်ပါပြီးတော့ကိုကြီးဆောင်ရွက်ပေးရအဲတော့ကိုကကိုကိစ္စလဲလုပ်ရတယ်သူများကိစ္စလဲလုပ်ရတယ်အဲတော့နေထွက်နေဝင်မနာမနေဖြစ်အောင်ပင်ပန်းတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်အဲ့တော့ဒီချိန်မှာတခုတတိထားမှာကိုရှာသမ ्या ငွေကိုဝင်သမ ्या ငွေမမြဲတာဘူးအဲ့ဒီမမြဲတာလည်းပဲထူးထူးသန်းသန်းပဲကိုမတုံးရပဲနဲ့ကိုရှာသမ ्या ငွေတွေကိုယ့်ချီကိုဝင်လာသမ ्या ငွေတွေကပြန်ထွက်သွားတာမျိုးတွေဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒါတနင်္ဂနွေသားသမီးတွေကဒီကာလမှာဝင်ငွေနဲ့ထွက်ငွေညှတာအောင်သုံးပါနော်မနိုင်ဝင်မထမ်းပါနဲ့နေရာတကာဝင်ပြီးမပါပါနဲ့မှန်ကန်တဲ့နီလန်းတိုင်းမှန်ကန်တဲ့လမ်းကြောင်းကိုရွေးချယ်ပြီးတော့ဆုံးဖြတ်တဲ့အချိန်ကာလမျိုးဖြစ်တယ်အလုံးမှာယာတုတို့တာလာစာတို့တာနေရာကောင်းရတာမျိုးတွေကြုံရတတ်တယ်အမွေရတာမျိုးတွေကြုံရတတ်တယ်အဖက်ဘက်ကနေအစဉ်ပြေခြင်း၊ကံကောင်းခြင်းတွေကြုံရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တယ်။ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေဆိုရင်တော့အကြီးအကဲတွေ၊မိဘ၊ရောက်ကမတွေရဲ့ကိုညီပံ့ပိုးပေးမှုတွေရပြီးတော့မြန်မြန်ဆန်ဆန်အစဉ်ပြေတတ်တယ်၊ကံကောင်းတတ်တယ်၊အောင်မြင်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်ဆွေမျိုးသားချင်းတွေရဲ့ကိုညီပံ့ပိုးပေးမှုကိုရတတ်တယ်၊လူမှုရေးနဲ့ပတ်သက်ရင်တော့အပေါင်းအသင်းမှားတတ်တယ်ပေါ့နော်။အဲ့ဒါလေးသတိထားပါ။ငွေချင်းနဲ့ပတ်သက်ရင်တော့ခုနကပြောခဲ့သလိုပဲသူများကိစ္စတွေကြောင့်ကိုကငွေတွေကုန်နေတတ်တယ်အဲ့ဒါလေးတွေသတိထားပါ။ကျမရေးစိုးစိုးရွားရွားအညံ့ခိုက်တော့မရှိပါဘူး။ဒူးနာတာတို့ခါနာတာတို့အဲ့ဒါမျိုးလေးတွေတော့ဖြစ်တတ်ပါတယ်။နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေတင်နန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့အဆင်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေကိုရရှိတတ်တယ်။အခြေရဲ့အိမ်တော်ရေးနဲ့ပတ်သက်ရင်တော့ကံတာတာကောင်းတယ်။ဒါပေမဲ့မာနာတရားကိုအကြောင်းပြုပြီးတော့ကိုယ့်ရဲ့အခြေရဲ့နဲ့ပတ်သက်တဲ့ကိစ္စ၊ကိုယ့်ရဲ့ relationship တွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးအဆင်မပြေဖြစ်တတ်တယ်။အဓိကတော့မန်မာနာကိုအကြောင်းပြုပြီးတော့အဆင်မပြေဖြစ်တတ်တာပေါ့နော်။အဲ့တော့ကိုယ့်ချစ်သူဘက်မှာကိုယ်ကမန်မာနာမထားနဲ့။ကိုယ့်ရဲ့အိမ်တော်ဘက်ဘက်မှာကိုယ်ကမန်မာနာမထားနဲ့။မန်မာနာထားလို့ရှိရင်တယောက်နဲ့တယောက်အနိုင်မခံ၊အရှုံးမပေးနော်ကွာအနိုင်လည်းမခံဘူးအရှုံးလည်းမပေးဘူးအဲ့တော့တယောက်တယောက်ပြောရဆိုရတာတွေဆက်ဆံရတဲ့ကိစ္စတွေမှာတူတူကြကြအဖို့တစ်ကလေးတွေအခက်ကလေးတွေဖြစ်တတ်တယ်တခြားစိုးစိုးရွားရွားအညံ့ခိုက်တယ်ကြီးတိမမအညံ့ခိုက်တယ်တော့ဒီကလာမှာမရှိပါဘူးနော်အဲ့တော့ဧကရိဆိုတဲ့ကက်ကအင်မတန်မှကောင်းတယ်အဲ့တော့အရေးကြီးတာတော့ခဏခဏပြောလို့ဝင်ငွေနဲ့ထွက်ငွေမျှတအောင်သုံးဆွဲပါပါနော်အဲ့ဒါအရေးကြီးပါတယ်နော်
Kalau tu ah, tenang tu dah mili dek, jauh bilik, kengkang dek, yang jauh tu ni, ni jauh yang ni, apa yang ni kau malay. Kalau tidur lah dek, kena macam tidur lah, wadana barai. Tenang tu dah mili tu ni, tungsa, nesau, nesa, tungsa, nesa ni, nampak dia usah bilik tua. Nampak ni sahaja jengkol ramai jiu, semua kalupio, puja bilik sudama, ni yang kau di, jauh bilik. Tanggul luar sana, ya cipta di mana? Kena dah mili dek, jalan dek, teror mereka jalan, semua jenis teror mereka jalan, semua jenis teror kau masuk ni, nampak si, teror kau cepat ni, nampak si teror kau macam jalan. Kita ada cincin demi itu, ambil demi dia juga. Panca utara, tinggalan macam mana? Eri ambil demi ye, kau mama jadu. Jadi orang siapa kena sura? Empat nanti, si guru kau dah beli kena ngah, kau mama sih ni le, nama cepat. Jadi orang mama sangat sih le, orang mama pawa sih le, orang mama enak sih le, orang mama sesuai yang itu kau dah beli, kerana nama cepat. Jadi kalau macam ni lah, dah demi dia le. Bagi siapa yang jauh ni? No, tiada apa apa, jenis yang macam kalau ni cepat. Kamu suruh lewa macam kalau ni, mahu? Kamu pihak mana kau jauh ni? Mak yo ma, akak akak kau jauh ni? Eh ma, akak akak. Apa urut itu kau jual ni? Kau mah percaya ni ya? Kita itu kau jual nabi soye. Tapi ni lah dah demi dia. Di kalama belu lewa mal. Cacing sombia mal. Cacing gemusu belu lewa mal. Mahu bau. Tapi pihnya ada papa ni. Anak iwa macam kalama macam. Tapi pihnya ada papa ni. Daro anak jadi le. Daro ada jadi le. Daro sebab belu pun ada. Daro nak belu pun ada. Sadi pun. Anak jadi ada jadi. Oh, cincin biru, senar biru. Kau mah jual ni ada. Siwa ini pada dek dek. Yang alam ini pada dek dek dek. Muijin pada dek pada nari. Inway inway ini pada dek. Saya ni siari, pegi sahul berpisah. Kamu sudah malu ni? Pianya ada, papa ni. Ambil awam yang cici ni. Kain dua video, percaya saya, saya kalap percaya terawu. Permau tu, jauh jenap cepat, no? Kalau semua jenis tu, nampak jalan. Kalau dengar dah miri, ah, pegi sahul berpisah. Aku ni down ni tuin. Ambil demi kita mah. Aku ni down ni ni. Ambil demi ni. Ni no video, kain main video, pilu mesuin. Po video, awam ni muda dek, saya kalap muda dek. Adik ambil demi alai ber. Tama, kan no no, kan ah ah, kan cha cha, main macam hau. Kalau ibu nama tempat dek main mac, ibu nama lain lek dek main macam ni. Ni no time video, soal ni video, aku ni dah video, jom mesuain, awam mui ada deh, cengkalam itu, cerita deh. Nah, di kalama, kena lah dah video, alam ni pada video, alam mah, seni siari deh, jom ada. Tua semua jenis tu, nama jalan, jalan kat jero, lalu mah seni lagi melu awak, tu mah ajaran ni, ni ane, lalu ye kan ye deh, si deh. Nah, kalau ye, tiga bab cerita, di kaya jauh, kuat jauh yang unai deh. Kami, ayah ayah ulai video, kena kena lalu deh, terlalu di jauh tu, no, ayah ayah malai video, be lalu be tiga deh. Lupa kan ibarat jauh, alam itu seji lagi, alam itu malu nanya ni tamu, jadi. Kalau jauh jenar, kau macam ni, ayeh cene u, luti ya, no, atau luti siapa mari luti ya, tuh piagun, maya ada cene kalam jule, jadi apa? Kalau jauh jauh ni, kau nak jauh jauh lupa, no, jauh dari, suju suju jadi macam ni, seilai memari malu ni, no, pihnya ada apa bahannya, tu eh, yang tu, na yu ada cene kalam jule, jadi apa? No, aduh, zaka, nyale, amah bali, jadi. Kalau ada lagi jadi kalau zaka ni lah, alam ni ada tipi apa? No, zaka ni jauh dari, jauh lah, itu hamba hamba jauh ada. Tenang lah, dalam ini tu, ini kalau macam show lah. Kalau zakat dia lo, asalnya dia macam ni. Zakat ni, ha, ni aku biar ni, mohon ni, tu ko, tu mian mohon, ko mohon, tu mian aku mohon orang tinggal. Ah, dulu mohon dia ulam dia, elu orang biar kena. Kalau zakat ni, yang biar orang aji dia tu, ini asalnya dia macam ni, dia tenang macam ni. Zakat ni, masa orang dia tu, zakat ni, cakap mian ni dia tu, elu dia macam tu ni. Zakat ama yuan jang, asalnya dia macam ni. Zakat ama yuan ni, jang tu biar. Kau eh, mesuai ni, abang ni, tengah ni, lupa kain berdi, orang jual aku mohon orang jual cerita apa, no? Kalau kau alam yang macam ni, tu mian lalu meyarai aku. Kau dah wenyu lalu sih, awam yang doa dapat, no? Doa semua aja entah nama macam apa. Lalu yang macam tu mian lalu ni ramah, tu mian dah wenyu dah projek dia. Asal macam ni, kau lelai yau lama. Eh, kau lalu lama, awam yang doa macam ni, cuita dapat, no? Dalam lo, di kalau kau asal yang tahu, kau yang dia me, kau lo eh jodoh atau mu, kau yang dia me, kau mah asal yang tahu sih deh. Adik asal yang tahu, sekarang macam apa ni? Sekarang ni ni ni, yang lebih dah cukup jadi jodoh macam tu. Ekam macam. Awam ni muda dek, cengal awam ni cipta pare, tenen lah tadi dia, no? Di kalau ambil tadi dia, kuniu jadi dek, no? Alor dia makau, dek cengal lagi, naujia ni dek lugu, anai ya doa dek. Kau anai ya biri, teh lugu lugu, anai ya me. Kau anai ya biri, lupa gaya lugu, anai yu nai me. Apa bagai biri lugu, anai ya dek jom me. Eri anai ya gu, gu jualan nai dek, awam ni awam lugu nai dek, cengal ni siwa. Kalau gu, tenen lah tadi dia makau, kau siwa lugu ni lugu me, no? Kau siwa lugu ni lugu me, kau lugu ni lugu me luri ka. Di sini mah, terus jaja, aduh biri dek, kengkau dek, awam ni dek, asim biri dek. Eri di kalau tenen lah tadi dia tu. Tumian ni, mata mimin ni, lalu dapu kau. Tua, lalu tuan kau mula, lalu mata yang kau mula. Alah, tumian tu mata mimin ni. Mata mimin dia kata doa tua, semua jenis kau mahu doa cipta mabo. Kalau semua jenis kau doa, kau banyak ni, kau banyak ye cene, kau banyak ye duit ni. Kau aku dulu kau cuma jauh, kau aku kau aku sompi. Lalu kau ni doa, awam mimin kau dalam jual siapa no? Kalau lalu kau ni doa ni, sempit ada, kau kau ada, awam mimu ada. Kau banyak siapa lalu kau ni doa ni, kau sompi cene dah gulu. No, tiga bawa sempit jenis kau ni, awam mimin ni, ada ada cene dalam jual cipta apa. Nah, sempit ada ni pada video, mungkin orang jadi ni, cuma ada. Lumu ni pada ini, lagi kalau mah, jadi naro mesiu. Lagi kalama lumbu ye na pada bijak jatuh naro mesiu. Dah me, oh aje ye nama apa sih kere? Lumbu ye na pada bijak jatuh nari. Lumbu ye macam mabie leh mulai dia. Di sini jama, dijawab yang nabi do. Kau buat mah, asal mabie mulai dia cuma ada pun. Kalau lumbu ye leh do, ada ikah apa sih kere? Yang jauh yang tak. Ada itu apa sih kere? Mabie leh
အတိတ်ကာလတုန်းကဖြစ်ခဲ့တဲ့အဆင်မပြေမှုတွေကိုအကြောင်းပြပြီးတော့အဲပြဿနာတွေတကြောပြန်ပြီးတော့အဆင်မပြေဖြစ်တတ်တယ်ငွေကြေးနဲ့ပတ်သက်တဲ့ကဲတော့နမိတ်ထဲမှာကြတော့ငွေကြေးကိုအကြောင်းပြပြီးတော့ငွေကုန်ကြေးကြလေးတွေခက်ခဲတာပါနော်ငွေကြေးအတွက်လည်းရုန်းကန်ရတတ်တယ်ဒါပေမဲ့သူကစွမ်းအားချင်းကတ်ကြတဲ့အတွက်အဆင်ပြေသွားတာပေါ့အောင်မြင်သွားတာမျိုးတွေကြုံရတတ်တယ်ကျမကြီးနဲ့ပတ်သက်ရင်တော့သူကဇက်ကြောတက်တာတို့နော်နောက်ကြောထိုးတာတို့ခေါင်းကိုက်တာတို့အဲ့လိုမျိုးတွေဖြစ်တတ်တယ်ပြင်သားရဲနဲ့ပတ်သက်ရင်တော့ကိုကြီးဝဲထားတဲ့အတိုင်းကိုကြီးမှန်းထားတဲ့အတိုင်းအောင်မြောင်လုံနိုင်မဲ့အချိန်ကာလမျိုးဖြစ်တယ်ပြင်သားရဲနဲ့ပတ်သက်ရင်သူကစွမ်းအားချင်းကတ်ကအထူးကောင်းတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်အဓိကကိုကြီးဝဲထားတဲ့အတိုင်းကြီးမှန်းထားတဲ့အတိုင်းပြင်သားရဲနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးတခြားအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့အချင်းရဲနဲ့ပတ်သက်တဲ့ကန်တာတာအိမ်တော်ရဲနဲ့ပတ်သက်တဲ့ကန်တာတာမှာကျတော့စွမ်းအားချင်းဆိုတာချုပ်ကင်တဲ့နမိတ်ကြတာပေါ့နော်ချုပ်ကင်တဲ့နမိတ်ကြတယ်လွှမ်းမိုးတဲ့နမိတ်ကြတယ်ချဲလဲတဲ့နမိတ်ကြအဲ့တော့ကိုယ့်ရဲ့အချင်းရဲနဲ့ပတ်သက်ရင်ကိုယ့်ချစ်သူဟာသို့မဟုတ်ကိုယ့်ရဲ့အိမ်တော်ဘက်ကအတကုံတွေလွှမ်းမိုးချုပ်ကင်ထားတဲ့အတွက်အချင်းရဲမှာစိတ်ညစ်ရတယ်ဟာဒီကောင်နဲ့ငါနဲ့ကွဲသွားရင်ကောင်းမှာသွားဝေးလေကောင်းလေပဲဟောဒီအိမ်တော်ဘက်နဲ့ငါနဲ့ဝေးသွားရင်ကောင်းမှာပဲဘလောက်ပဲဝေးကျင်တယ်ပြောပြောဘလောက်ပဲကွဲကျင်တယ်ပြောပြောအချင်းရဲနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရဲနဲ့ပတ်သက်တဲ့ကိစ္စတွေမှာကွဲလဲမကွဲဘူးဝေးလဲမဝေးဘူးပြိုကွဲမဲ့ကန်တာလားမျိုးလဲမရှိဘူးဒါမဲ့ချုပ်ချယ်လို့လွှမ်းမိုးလုံအားကြည့်လို့သူတို့ပြောစကားနဲ့ပြောမှဆိုရင်တော့ချစ်လွန်အားကြည့်လို့ပေါ့နော်အခြေရင်အောင်ရေးဒီမှာနည်းနည်းလေးစိတ်ညစ်စရာလေးတွေစိတ်ချွေစရာလေးတွေကြုံရတတ်ပါနော်အကျိုးပေးတဲ့ကံကောင်းစေတဲ့အရာအောင်နဲ့အပြာအောင်ကောင်းပါလေနော်အပြာအောင်လေးတွေဝတ်ပါစောင်းပါတော့ထီတို့လာတွေကံသမဲတို့လာတွေကိုဝသနာပါတဲ့တင်းလာသားသမီးတွေဆိုရင်6စား6အစုံအဲ့တော့6နှလုံးပူးနေတယ်နံပါတ်တွေပါလေရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတေးသေး6မျိုးကတ်လို့ပြီးတော့ပူဇော်ပြီးတော့ဆုတောင်းပါအញ្ញံကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါလေနော်ငါသားသမီးတွေအတွက်ပထမဆုံးကြလာတဲ့တဲတော်နမိတ်ကခွက်ဖလားနှလုံးဆိုတဲ့နမိတ်ကြတော့နော်ခွက်ဖလားနှလုံးဆိုတဲ့နမိတ်ထဲမှာကြတော့လူလင်တယောက်နဲ့လုံမမျိုးတယောက်ကခွက်ဖလားတွေကိုအချင်းချင်းပေးနေတယ်ဆိုတဲ့နမိတ်ဖြစ်ပါတယ်အဲ့တော့အတိတ်ကပါလဲတယောက်နဲ့တယောက်ပေါင်းစည်းခြင်းဆိုတဲ့နမိတ်ကြတယ်တယောက်နဲ့တယောက်ပြေလည်ခြင်းဆိုတဲ့နမိတ်ကြတယ်နောက်တစ်ခုကပူပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရခြင်းဆိုတဲ့နမိတ်ကြပါတယ်ဒါကြောင့်အင်္ဂါသားသမီးတွေဟာဒီကလာမှာအလုံးမှာလုံဘော်ကန်ပဲတွေနဲ့ကောင်းမွန်စွာပူပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရအောင်ကြိုးစားအားထုတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်မိသားစုဝင်နေတဲ့လည်းပဲတယောက်နဲ့တယောက်အစဉ်ပြေပြေနဲ့ပေါ့နော်ညှိနှိုင်းပြီးတော့တိုင်ပင်ပြီးတော့ပြေလည်အောင်ကြိုးစားအားထုတ်တဲ့အချိန်ကာလမျိုးဖြစ်တယ်ပူပေါင်းဆောင်ရွက်တဲ့အတွက်ပို့ပြီးတော့အောင်မြင်တာပေါ့နော်ပူပေါင်းဆောင်ရွက်တဲ့အတွက်ပို့ပြီးတော့တိုးတက်သွားတာအဆင်ပြေသွားတာကိုမျောလင့်ထားတဲ့တိုက်ကတ်ကိုရရှိသွားတဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါကြောင့်လို့အင်္ဂါသားသမီးတွေကဒီကာလမှာအကျိုးတူလုပ်ငန်းတွေစတင်ရတတ်ပါတယ်။စတူလုပ်ငန်းတွေရှယ်ယာလုပ်ငန်းတွေပူးတွဲပေါင်းဆက်လုပ်ငန်းတွေအတွက်လုပ်ကံရင်းနဲ့ဆုံးဖြတ်ချက်ချမှတ်ရတတ်တယ်။စတူရှယ်ယာပူးတွဲပေါင်းဆက်လုပ်ငန်းတွေကိုအကြောင်းပြုပြီးတော့အကျိုးအမြတ်တွေတိတိတသာဖြစ်ထွန်းပြီးတော့အောင်မြင်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ဒါကြောင့်ဒီကာလမှာအင်္ဂါသားသမီးတွေသတိထားမဲ့အချက်ကဘာအချက်ဖြစ်မလဲဆိုရင်အတကြီးတာရဲ့တကူကောင်းဆန်တာရဲ့တယူတန်နိုင်တာရဲ့တဝူကောင်းတယောက်ကောင်းလှုပ်တာမကောင်းတော့ငါအတွက်ပဲတွေးမယ်ငါဖြစ်ချင်တာကိုပဲဖြစ်အောင်ငါလှုပ်ယူမယ်နော်ကိုတယောက်တည်းကြိတ်ကြိတ်ပြီးတော့လှုပ်ရမယ်ကိစ္စမျိုးတွေဆိုရင်ရှောင်ပါကိုကဒီတက်မကလူအများကိုစီးယုံပြီးတော့တင်းသွင်းပြီးတော့အောင်မြင်အောင်ကြိုးစားအထုတ်တဲ့အချိန်ကာလမျိုးဖြစ်ပါလေကိုနဲ့အနှစ်နှစ်လာလာကမပြေလည်ခဲ့တဲ့လူတွေနဲ့ပြန်ပြီးတော့ပြေလည်တတ်တယ်အစင်မပြေတဲ့လူတွေနဲ့ပြန်ပြီးတော့အစင်ပြေတတ်တယ်ကိုနဲ့မခေါ်မပြောဖြစ်နေတဲ့စီးပွားဘက်တွေနဲ့ပြန်ပြီးတော့အစင်ပြေတတ်တယ်အင်္ဂါသားသမီးတွေအတွက်လူချစ်လူကင်များခြင်းအင်မတန်ဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါကြောင့်ကိုယ်ပိုင်စီးပွားရေးနဲ့ပတ်သက်ပြီးတော့လွန်စွာအကျိုးပေးတတ်တယ်။အောင်မြင်မှုတွေလည်းရတတ်တယ်။အဲ့လိုပဲစက်တူဆရာလုပ်ငန်းတွေပူးတွဲပေါင်းဆက်လုပ်ငန်းတွေနော်လူအများနဲ့ပေါင်းပြီးတော့ကြိုးစားအထုတ်တဲ့လုပ်ငန်းတွေဆိုရင်လည်းထူးထူးခြားခြားအကျိုးပေးခြင်း၊ကံကောင်းခြင်းတွေ၊အဆင်ပြေခြင်းတွေ၊အောင်မြင်ခြင်းတွေရရှိတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်ကုမ္ပဏီလုပ်ငန်းတွေ၊ဝန်ထမ်းလုပ်ငန်းတွေမှာဆိုရင်လည်းတိတိတသာအဆင်ပြေတတ်တယ်။ကိုယ်မခေါ်ထားကြတဲ့နော်လုပ်ဖို့ကိုင်းဘက်ကကိုယ်လာပြီးတော့နှုတ်ဆက်နေတတ်တယ်။ကိုယ်ကိုပြစ်ထားတာကြာပြီဖြစ်တဲ့အထက်လူကြီးဟာကိုယ်ကိုဒီကာလရောက်မှနော်ဂယုတစိုက်တွေရှိတယ်ကိုယ့်ရဲ့အခွင့်အရေးအခွင့်အလမ်းတွေကိုလုတ်ပေးတယ်ကိုရတဲ့ရထိုက်တဲ့အရာတွေကိုသူကဖန်တီးပေးတယ်အဲ့လိုမျိုးတွေခံစားရတယ်ဒါဒီကလာမှာအင်္ဂါသားသမီးတွေအတွက်တယောက်တည်းမစင်စားနဲ့တိုးကောင်းတယောက်ကောင်းမလုံးနဲ့အတ္တမကြီးနဲ့နော်လူတွေနဲ့များများချင်းချိတ်ဆက်ပြီးတော့ကြိုးစားအထုတ်မယ်ဆိုရင်ပို့ပြီးတော့အစဉ်ပြေတာတို့ပို့ပြီးတော့ကံကောင်းတာတို့ပို့ပြီးတော့အောင်မြင်တာတို့ဒါမျိုးတွေဖြစ်တတ်ပါနောက်ငွေချင်းနဲ့ပတ်သက်ရင်တော့အင်္ဂါမှာလက်ဝင်တတ်တဲ့သူကခွက်ဖလားဆိုတဲ့နမိတ်ကြတော့နော်ခွက်ဖလားနမိတ်ကြတဲ့အတွက်ငွေချင်းနဲ့ပတ်သက်ရင်အင်္ဂါမှာလက်ဝင်တတ်တယ်အင်္ဂါမှာလက်ရွှင်တတ်တယ်အင်္ဂါမှာငွေကံကောင်းတတ်တဲ့အချိန်ကာလမျိုးဖြစ်တယ်အဲ့တော့အလုပ်ထဲမှာလာတာအပြင်မပြောလင်းနဲ့အောက်ဆိုက်တွေပါလိဝင်လာတတ်တာပေါ့နော်အဲ့တော့ကိုယ့်ရဲ့ပုံမှန်ဝင်ငွေအထက်တခြားဘောက်ဝင်တဲ့ငွေတွေပေါ်ပေါက်လာတတ်တဲ့အချိန်ကာလမျိုးဖြစ်တယ်အဲ့ပွဲသားပွဲရုံပွဲသားတွေပေါ့ပွဲသားတွေတို့တခြားအင်္ဂါသားသမီးမိတ်ဆွေတွေကမှပွဲသားလုပ်နေတဲ့သူတွေဆိုရင်အချိုးအမြတ်ရတတ်အိမ်တွေပါလိရောင်းထွက်သွားလို့ဟာတိန့်ယာကနဲကိုယ့်ပဆိုင်တဲ့ကိုရောက်လာတာလို့နော်ကိုတာဝန်ယူပြီးတော့ရောင်းပေးတဲ့အတိန့်ထောင်ကျော်တန်းကားကြီးထွက်သွားလို့ကိုကတိန့်ယာကနဲလောင်းပွဲသားကရသွားတာလို့အဲ့ဒီလိုမျိုးဘောက်ငွေချင်းနဲ့ပတ်သက်ပြီးတော့ဝင်လာတတ်နောက်ပတ်စံကိုကိုကမလိုချင်ဘူးလို့ပြောတာတော့မှကိုလူကကူညီပေးတာနဲ့ဒီလူကကူညီပေးတာနဲ့ငွေချင်းနဲ့ပတ်သက်ပြီးတော့ယူပါရောယူထားပါလုပ်ပါစီးပွားလုပ်ပါအဲ့လိုမျိုးတွေတောင်ကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါဒါကြောင့်အင်္ဂါသားသမီးတွေအတွက်ဒီကာလမှာအင်္ဂါမှာစိတ်ချမ်းသာစရာကောင်းတဲ့နေ့ရက်တွေကိုဖြတ်သန်းမယ်အင်္ဂါမှာလက်ရွှင်တဲ့လက်ဝင်တဲ့ငွေကန်ကောင်းတဲ့နေ့ရက်တွေကိုဖြတ်သန်းမယ်အချိန်ကာလတွေဖြစ်တယ်အဲ့တော့ကိုကဘာလုပ်ရမလဲပြောပြောနေပြုံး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 တာနေအင်္ဂါသားသမီးတွေစိတ်ချင်းမကန်းနဲ့မျက်နှာကြီးစူးပုတ်မနေနဲ့ကိုလူကကြည့်မရဒီလူကကြည့်မရကိုလူကနော်ကိုကမုံဒီလူကကိုကစမုံအဲ့လိုအမုံတရားတွေမထားနဲ့နော်လူတွေကိုလုံးဝဝဲကန်းလို့နော်ဒီလူကငါ့ကိုကောင်းကျိုးပြုမဲ့လူပဲလို့စိတ်ထဲမှာမနှံ့မိုးလင်းတာကြီးဆိုကြရအဲ့လိုသာတွေးထားလိုက်
ဒီလိုကငါ့ကိုပူးပေါင်းဆောင်ရွက်မဲ့လူပဲဒီလိုနဲ့ပူးပေါင်းဆောင်ရွက်တဲ့အတွက်ငါ့ရဲ့ကောင်းကျိုးတွေဖြစ်ထွန်းမယ်ငါလည်းသူ့ရဲ့အကျိုးတရားတွေကိုဖြစ်ထွန်းအောင်ငါဝိုင်းဝန်းပြီးတော့ကူညီပံ့ပိုးပေးမယ်အဲ့လိုမျိုးပူးပေါင်းဆောင်ရွက်ခြင်းအပြင်ပို့ပြီးတော့အောင်မြင်နိုင်တဲ့အချိန်ကာလမျိုးဖြစ်တယ်။နောက်ဆွေးနွေးသားခြင်းနဲ့ပတ်သက်ရင်တော့နည်းနည်းလေးစိတ်ညစ်စရာလေးတွေကြုံရတတ်တယ်။လူမှုရေးမှာဆိုရင်တော့အင်တာမကောင်းတယ်ငွေချင်းနဲ့ပတ်သက်ရင်တော့အင်တာမလက်ဝင်မယ်အချိန်လက်ချွန်မဲ့အချိန်ဖြစ်တယ်။ကျမရေးနဲ့ပတ်သက်ရင်တော့စိုးစိုးရွားရွားအញ្ញံခိုက်တယ်ကြီးကြီးမားမားအញ្ញံခိုက်တယ်မရှိဘူး။ပညာရေးနဲ့ပတ်သက်ရင်တော့သင်တန်းနဲ့ပတ်သက်ရင်တော့ပညာလောဘကြီးနေတတ်တယ်ပေါ့နော်။ပညာလောဘတွေကြီးနေတတ်တယ်နော်ဒီတင်တဲ့လည်းပဲကိုကတက်ကျင်တယ်ဟိုတင်တဲ့လည်းအောင်မြင်ကျင်တယ်နော်ဒီစာမပွဲကိုလည်းကိုကအဲဖြည့်ဆို့ကျင်တယ်ဒီပွဲလေးကိုလည်းကိုကရကျင်တယ်အဲ့လိုမျိုးတွေဖြစ်နေတတ်တဲ့အချိန်ကာလမျိုးဖြစ်တယ်ကျန်တာတွေကတော့ကောင်းတယ်အခြေအနေတော့နဲ့ပတ်သက်ရင်တော့အထူးကောင်းတာနော်နည်းနည်းမဟုတ်အများကြီးကောင်းတယ်ဘာကြောင့်လဲသူကခွဲပလားနှလုံးဆိုတဲ့နမိတ်ကြတယ်ခွဲပလားနှလုံးနမိတ်ကြတဲ့အတွက်အခြေအနေတော့နဲ့ပတ်သက်ရင်အထူးကောင်းတယ်အဲ့တော့ချစ်သူနဲ့ကိုယ်နဲ့ပူးပေါင်းပြီးတော့နော်စေဝါးရေးတွေစတင်ရတတ်တယ်ငွေဝင်လမ်းကြောင်းတွေပေါ်လာတတ်တယ်လုပ်ငန်းဆောင်တာတွေဖြစ်ထွန်းပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်နောက်အင်္ဂါသားသမီးတွေကဒီကလာမှာအခြေအနေပဲဖြစ်ဖြစ်အိမ်တော်ရေးနဲ့ပဲဖြစ်ဖြစ်မိတ်ဆွေပေါင်းတဲ့တငယ်ချင်းတွေပဲဖြစ်ဖြစ်တခြားတခြားသောလုံးပေါ်ကိုင်းပဲတွေနဲ့ပတ်သက်ရင်ပဲဖြစ်ပူပေါင်းဆောင်ရွက်ဖို့ပဲကြိုးစားအားထုတ်တဲ့အချိန်ကာလဆိုတာကိုထပ်ခါတက်ခါပြောချင်ပါတယ်နော်အဲ့တော့အင်္ဂါသားသမီးတွေတော့အကျိုးပေးတယ်အကန်းကောင်းတဲ့အယောင်ဆိုရင်အစိမ်းရောင်နဲ့အနီရောင်နဲ့ကောင်းတယ်ထီတို့တာတွေကန်သမဲတို့တာတွေဝါသနာပါတယ်အင်္ဂါသားသမီးတွေဆိုရင်တော့လေးစားတင့်စုံတို့တင့်စားလေးစုံတို့ဒါတဲ့နံပါတ်တွေရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်တော်ရေ၄ခွဲကတ်လို့ပူတော်ပြီးတော့ဆုတောင်းပါအညာခိုက်တွေပြေပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိတင်မှာဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေအင်္ဂါသားသမီးများအားလုံးလည်းပဲကိုယ်ကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ကလုံးတော်နဲ့ပြည့်စုံနိုင်ကြပါစေ။ကံကောင်းကံကောင်းကြပါစေပါနော်။လုပ်ငန်းဆောင်တာတွေမှာလည်းပဲအောင်မြင်မှုရပါစေလို့ဆုတောင်းမေတ္တာများလိုက်လိုက်လှည့်လှည့်ပို့သပေးလိုက်ရပါတယ်နော်။အဲ့တော့ဗုဒ္ဓသမီးတွေအတွက်ပထမဆုံးကြားလာတဲ့တေရောနမိတ်ကကြတော့ကျဲပွင့်ဆဲပွင့်ဆိုတဲ့နမိတ်ကြတာပါနော်။ကျဲပွင့်ဆိုတာအောင်မြင်ခြင်းဖြစ်ပါတယ်။ကျဲပွင့်ဆိုတာထွန်းလင်းခြင်း၊ကျဲပွင့်ဆိုတာတောက်ပါခြင်း၊ကျဲပွင့်ဆိုတာအောင်မြင်ခြင်း။ပြီးတော့အဲ့ဒီမှာဆိုရင်အင်းတိန်ရောက်မှာပေါ့နော်။ကျွန်တော်အင်းတိန်ရောက်မှာကျွန်တော်တို့အဖိုးကြီးလည်းပါတယ်၊အဖွားကြီးလည်းပါတယ်၊ခွေးကလေးတွေလည်းပါတယ်၊လင်မယားနှစ်ယောက်လည်းပါတယ်။အင်္မာမနော်စိတ်ချမ်းသာစရာအင်္မာမပျော်ရွှင်စရာကောင်းတဲ့တဲတော်ရဲ့ကတ်နမိတ်ဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ဗုဒ္ဓသာသမီတွေအတွက်ဒီကလာမှာပျော်ရွှင်ခြင်းကစိုးမိုးနေတဲ့အချိန်ကလာဖြစ်တယ်ပျော်စရာတွေလာမှာနော်ပျော်စရာတွေလာမှာပျော်စရာတော့မှကိုတယောက်တည်းအတွက်မဟုတ်ဘူးမိသားစုလိုက်ပျော်ရွှင်ခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်အဲ့တော့တမိသားစုလုံးပျော်ရွှင်ရမယ့်အချိန်ကလာဖြစ်တယ်တမိသားစုလုံးစိတ်ချမ်းသာစရာကောင်းအဲ့တော့မိသားစုထဲမှာဗုဒ္ဓသာသမီတွေပါတယ်အဲ့ဒီဗုဒ္ဓသာသမီတွေကလည်းကိုစူးစမ်းထားတဲ့ကိစ္စစီးပွားရေးနဲ့ပတ်သက်တဲ့ကိစ္စနော်နိုင်ငံသားနဲ့ပတ်သက်တဲ့ကိစ္စခက်ခဲနေတဲ့ကိစ္စငွေချင်းနဲ့ပတ်သက်တဲ့ကိစ္စဘဝအောင်မြင်မှုနဲ့ပတ်သက်တဲ့ကိစ္စအဲ့ဒီကိစ္စတွေအောင်မြင်တဲ့တဲ့ရင်ကိုကြားလို့တမိသားစုလုံးဟာဟေးဆိုအဲ့လိုမျိုးပျော်သွားတဲ့အချိန်ကာလမျိုးဖြစ်တယ်။ဒါကြောင့်မလို့ဗုဒ္ဓသာသမီတွေကိုအကြောင်းပြုပြီးတော့မိသားစုစိတ်ချမ်းသာရမယ်၊မိသားစုပျော်ရွှင်ရမယ်၊မိသားစုဝမ်းမြောက်ဝမ်းသာဖြစ်ရမယ်၊မိသားစုအတူတကွာပူးပေါင်းပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်။အဲ့တော့ဒီကလာမှာမိသားစုလိုက်ပျော်ရွှင်ရမယ်အချိန်ကာလသည်ဗုဒ္ဓသာသမီတွေကိုစိုးမိုးနေတဲ့တဲတော်နမိတ်ဖြစ်ပါတယ်။အဲ့တော့ဒီချိန်မှာဗုဒ္ဓသာသမီကျွန်တော်ရဲ့မိတ်ဆွေတွေမှာမိဘတွေစီကတောင်းလျာခြင်းရရတာတောင်းဒေတာပေါက်ဖြစ်တယ်။မိသားစုတွေမိဘအကြီးကဲတွေစီကအကူအညီတောင်းမယ်ဆိုရင်ရရတာ။နောက်ညီကိုမောင်နှမတွေစီကအကူအညီတောင်းရမယ်ကိစ္စတွေချင်းရရတာတောင်းမိမတွေနဲ့ညီကိုမောင်နှမတွေနဲ့တိုင်ပင်စရာချင်းရဲရဲတာတိုင်ပဲဒါတေတာပေါက်အဆင်ပြေတယ်မိသားစုနဲ့ပတ်သက်ရင်အင်တာမကောင်းမှာမိသားစုလိုက်အောင်မြင်မဲ့ကံတလာမျိုးရှိတယ်မိသားစုကိုတာဝန်ချေပုံနိုင်မဲ့အချိန်ကာလမျိုးလည်းဖြစ်တယ်အဲ့တော့ကိုကမိဘကိုလှုပ်ကျွေးနေတယ်အာပို့ပြီးတော့လှုပ်ကျွေးနိုင်တာပေါ့ကိုကမိဘကိုကိုကဘာလို့ဝယ်ပေးခြင်းလဲဒါဝယ်ပေးနိုင်တာပေါ့ပရိုသားသမီးတွေမှာအဲကိုယ့်ရဲ့သားသမီးတွေကိုငါဘာလို့ပေးခြင်းလဲသားသမီးတွေကိုငါအကြောင်းဘလို့ထားခြင်းလဲအကြောင်းလားသာငါဘလို့ပို့ခြင်းလားသားလေးကိုတော့ငါကားလေးတစ်သီးလောက်ဝယ်ပေးခြင်းလဲစသဖြင့်နော်ရည်ဝယ်ထားတဲ့ကိစ္စအဲ့တော့ပြောချင်တာတော့မိသားစုနဲ့ပတ်သက်ပြီးတော့ရည်ဝယ်ထားတဲ့ကိစ္စရည်မှန်းထားတဲ့ကိစ္စဆိုရင်အောင်မြင်တတ်အဲ့တော့ဒီကလာမှာဗုဒ္ဓသာသမီတွေအတွက်အကြံဉာဏ်ပေးနေတာတော့မိသားစုကိုအချိန်ပေးတဲ့အချိန်ကာလဖြစ်တယ်မိသားစုကိုအချိန်ပေးပါပါနော်မိသားစုကိုပြစ်မှတ်တာနဲ့မိဘတွေကိုပြစ်မှတ်တာနဲ့ညီကိုမောင်နှမတွေကိုပြစ်မှတ်တာနဲ့လုပ်ဘော်ကိုင်းမတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့မိသားစုတိုက်တိုက်ဝင်ဝင်နေတဲ့ပျော်ပျော်ရွှင်ရွှင်နဲ့ဖြစ်အောင်ဖန်တီးတဲ့မိသားစုတွေနဲ့အတူတကွာအချိန်ပေးတဲ့မိသားစုတွေနဲ့ခရီးအတူတူသွားတဲ့နောက်အိမ်မှာပျော်ပွဲရွှင်ပွဲတို့ပါတီပွဲတို့အလှူပွဲတို့နော်အဲ့လိုပျော်စရာပွဲလေးတွေဖန်တီးပြီးတော့ဖြတ်သန်းနေတဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ကံစားတာလည်းဗုဒ္ဓသာသမီတွေတော့မျက်နှာပါပေးတဲ့အချိန်ကာလဖြစ်တယ်။စီးပွားရေးဟောမပြောနဲ့ကောင်းတယ်။ကိုယ့်ရဲ့စီးပွားရေးကိုနောက်ကနေပြီးတော့မိသားစုတွေအားလို့အိမ်တိုင်းအားတိုင်းဝိုင်းဝန်းပြီးတော့နောက်ကနေပြီးတော့တွန်းပေးတာတွန်းအားပေးတာကူညီပေးတာစောင့်ကြပေးတာမျိုးတွေတော့ရတတ်တဲ့အချိန်ကာလဖြစ်တယ်။အဲ့တော့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေအကျိုးပေးတတ်တယ်။အယောင်းဝယ်နဲ့ပတ်သက်ရင်အကျိုးပေးတတ်တယ်။နော်။နောက်အိမ်ပွဲစားလို့အိမ်နဲ့ပတ်သက်ပြီးတော့အကျိုးပေးတတ်တယ်။အိုးတဲ့အိမ်တဲ့တွေဝင်တတ်တယ်ဗုဒ္ဓသာသမီတွေက။အဲ့တော့အိမ်ဝယ်မယ်လို့စိတ်ကူးထားတယ်ဗုဒ္ဓသာသမီတွေဆိုရင်လွယ်လွယ်ကူကူနဲ့ရတတ်တာပေါ့နော်။တန်ရာတန်ကြီးမကဈေးတက်တောင်တက်တာနဲ့ရသွားတယ်။သိန်း1000နဲ့ကောက်သိန်း900သိန်းတထောင်နဲ့အိမ်ကိုသိန်း900တန်း900လောက်ပေးပြီးတော့ရသွားတတ်။ဒါမှမဟုတ်ဆိုရင်ခဏခဏအလီလီလာလာပေးပြီးတော့လည်းရတတ်။ဒါမှမဟုတ်အိုးအိမ်နေရာထိုင်ခင်းနဲ့ပတ်သက်ပြီးတော့စီစဉ်နေတဲ့ဗုဒ္ဓဘုရားသမီးတွေဒီကလာမှာအလွန်အမြန်ကောင်းတယ်။နောက်ကာလကြာစီရောင်းမထွက်တဲ့အိမ်တွေရောင်းထွက်သွားတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။အဲ့တော့အိမ်ရောင်းထွက်သွားတာမျိုးတွေကြုံမယ်။နောက်အိမ်ဆောက်ဖို့အတွက်ကြိုးစားနေတဲ့ဗုဒ္ဓဘုရားသမီးတွေအိမ်ပနဲ့ရိုက်တာတွေပါလေကောင်းတယ်။အိမ်တွေပါလေဆောက်လုပ်ဖြစ်တာမျိုးတွေကြုံတတ်တယ်။အဲ့တော့သူကမိသားစုကံတရားကအိမ်မှာနမိတ်ကောင်းတဲ့အချိန်ကာလဖြစ်တဲ့အတွက်အဲ့တော့ဗုဒ္ဓဘုရားသမီးတွေအတွက်အမွေတွေပါလေရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်ပေါ့အမွေရစရာရှိတဲ့ဗုဒ္ဓဘုရားသမီးတွေဆိုရင်ဒီကလာမှာအမွေတေချာပေါက်ရတတ်တယ်။ရစရာမရှိတဲ့လူကတော့ဘယ်ရမှာလဲပေါ့နော်။ရစရာရှိတဲ့ဗုဒ္ဓဘုရားသမီးတွေဆိုရင်အမွေတွေပါလေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့မိသားစုနဲ့လိုက်ပြီးတော့ကံကောင်းခြင်းတွေစိုးမိုးနေတဲ့အချိန်ကာလမျိုးဖြစ်ပါတယ်။မိသားစုကိုအချိန်ပေးတဲ့အချိန်ကာလဖြစ်တယ်။မိသားစုနဲ့ပဲတိုင်ပင်ပြီးတော့က
ตัวเอลูกันเนี่ยจังที่เด็กสกุลเรียนอยู่ว่าจะเดียวอาการของเธอพอเต้นเนี่ยเชิงการลำยุบเฉพาะเลยแล้วส่วนเมื่อตอนเช้าเลยนะมีตาดูเรามาปาร์ลวะเนาะแล้วส่วนเมื่อตอนเช้าประเด็นเลยการตลาดทุกคนเนี่ยลุ้มวยอ๋อเจ้าเดียมลุ้มก่อนหน้าวันนี้ยังน่าป่วยแล้วเนี่ยลุ้มเชื่อลูกเองมีอะไรเสียงดังแบบเชิงการลำชุดเนี่ยลุ้มวยตัวเองแล้วก็คุณยิ้มแบบดูดีแป้งโบว์แบบดูดีจงอาดอ่ะเชื่อเนี่ยประเด็นเลยเนาะตัวมีตาง่ามีตาผู้บ
lo kan mereka jadi, ini nama kau nama, tiba, mereka jangan pada dia, sambil wen pada dia kita di kau mah, nak aje ini, hello aje ini ini pada dia, dia orang mereka jadi, do go down tu mereka jalan, do go down tu mereka jalan, aje ini ini pada dia, dia ada ramah jadi, kau ni, asim je, asim je lah, kau sih kau asim je, kau mima kau ni, kau mima kau ni dia le kau ni, nak kau bermalai kau ni, kau le aje, tapi kau sih kau, dah ada yang ini lah, ah, makau ini ni, ngapa makau ini ni, ngah le tu mian buat ini ni ni. Hey, lumiu, tanda ya lekang, kau sudi cang lu, tu kau pita dama. Kalau aje ni pada ni, lagi ya ada cedua kau ni, lagi cedua kau bama, ibu nama kau ni. Tapi kau sega, makau pun teni dada, kau sega, mahu pun teni dada. Kalau tanda ya, jangan tu bido. Aje ni pada lekik dah, enoi ni pada lekik dah lima, asem aje pita. Kalau tanda ya di, kau le tu kau pita dade, tapi lu le tu kau pita. Kalau sonda ya sih, bima le sonda amlu, jauja le sonda amlu, cedua le sonda amlu. Ye di lah, tanda ya sonda lah ye. Alam sendiri tuan ini, no? Ada baru dah tu ni ya. Aceh ini orang ini pada ini, tanda ya, matan ya, tanda ya, macam ni luar ya. Jangan pergi mal, no? Ada baru dah tu ni tu, jauh beri, kau kau ni yang tu ini. Awak yang ni kau ni, tidur hari, kau ni main tidur hari. Padahal baru baru dah tu ni tu, ngasa, kuneso, kuneso, ngasa, sahre, nampak dia usah bido, coba. Nasa biasa ni korang jadi, pawmu, nusen, kalu bido, bido, sudah mah? Jangan kau dia bido, kau jauh luar sana, jauh si tuan dimak cepat le. Jalan beri dah tu ni tu, permau tu jalan ni, teror mereka jero, cepun, lepun tu ni mereka jalan, no? Cepun, lepun tu ni, luar dia juga, cepun, lepun tu ni dah. Nah, cewen itu pun ada loh, jengguan baik dalam loh. Cewen itu pun ada loh, kaum mama juga ada, tinggal dalam macam apa. Kalau nama yang tu, cewen itu awam jenis ni, awam jenis ni ya jengguan itu jauh lah. Kau ramah lagi siapa yang lu, kau jengguan itu jauh lah. Awam jenis ni besok pun ada anak kalau tahu macam apa, awam jenis ni yang ada dia tinggal dalam macam apa. Kalau ini nama kaum ni, nama yang tu ini nama kaum ni, no, jalan berita tu berita dua, kalau nama yang tu ini nama kaum ni nama macam, awam jenis ni apa, asam jenis ni apa. Kalau jalan berita tu berita ni, bahasa ni leh tu, tak kuku lupa, tunggu ni leh. Tadi ni ni ni, kalau alat tuan ni, alat jangan ni, lagi logan ni, terus alat tuan ni, jangan ni, suci ni, tunggu ni lah. Tuan gamlam, gamlam dia, tuan lima bosu gamlam dia, orang tuan dia bawa le, tuan ni bawa bilai, tuan ni bawa gamlam bawa le, ada lumiu, ada lumiu pun ni dah, tunggu ni dah, mana? Kalau bahalul ni, kalau jalan berita tu dia dulu dah, tadi tu dah dulu, tadi, sana ye le, sana ye le, luar ye le, kain ye le, tua ye le, lah ye le, yau ye le, pesen ye le, tu dia, tadi, ini dia. Kalau macam tu jalan berita tu dia, di kalama, semua nama dia jang, semua ni dah dia. Tunggung ni dah deh, tadi ni ni dah deh. Kalau malu, awam ni ni lah, mawam ni apa je deh. Siapa yang awam ni lah, macam siapa dah ni je deh. Kalau jalan berita ni cina ni, macam tu dia. Alu kan ni pada ni, tu aje pun lepun ni macam cara. Kalau macam asim je je, kan awam ni, sejak naya je, awam ni ni, cung ni ada deh, ya cita deh tinggal macam cara. Dika tadi sisi ni, sombia bah, tadi sisi ni, alu kan mah. Kalau nama jibi doh, thamen agen ni siapa deh, no? Belum nama jibi doh, thamen agen si dah leh doh. Ten dah lah, no? Kau macam si dah deh, luria, pobi doh, ten deh jini dah. Kau mah dengi alam cinta lah, luar aku dengi sama aku cinta lah, lu kembali ah, kalau luar lagu ni down lah, di luar lagu ni down lah, kau masih bau gua, no, saya masih ada bau lu, belum jauh jauh, mayong jitu luar, macam ni dah, kalau malu, di kalama, kau masih dah deh, luar aku, pobi do, cinti ni dah deh, cinta lah macam apa, no, kau ni wenan ni, saya wenan ni nampak deh video, tu jauh dia, tak khusyuk, wah, tu mian lu luar luar deh, tu apa, no, tu mian lu luar deh, luar aku, hari ram le, suruh, kau ni awal lu melu, kau dah nak jauh lah deh, kau ni dah luar ni ya, pernah sah le, asam je deh. Asim jere ni alih lu melu, tanah ruh jauh lah. Kalau tu orang negara seni ada nama, kalau kau negara telu jere asim jere, dua orang bido, mui dah lu, nau dah lu, no, kalau yatim yatim dia kau ni jere, jadi dua orang lu dah lu, pandi dah lu, no, cito kan dah lu, alam tu ni cuma ada. Kalau di kalama, awam mu yasin ni deh, jalan dia dalam ni deh tu, eh, kau awam mu lelom tu, kau awam mu tu mian lu jum tu, tu teri tabi do, kayu sayam eh, cengkal amu cepat. Nak nak ada dua, mui sudah naik macam kalau mewujud. Jadi apa yang kau mahu mewujud hari ini mewujud. Kalau malu, kalau lagi kalau malay sendiri, nak ada dua lebih, mui jere sudah naik macam, mui jere pada ini naik macam, jauh naik macam ini kalau mewujud apa. Nampak tu kalau malay lagi logan ini dek, tiba ini pada logan ini malay, terus ada awam ni mui jaga dulu. Si, ye si, saya bijak tuan macam logan ini mahu ini lebih, awam ni mui jaga dek, saya bijak mui jaga dek, aku ye aku yang kau ni, tiga objek dek, cengal mewujud apa, no? Ni kalau malay, so yang mui, macam, cuma apa cuma malah, awam awam ni malah, ini logan yang kau mah kau malah. Nah, kita tuan yang sih jemaah jemaah mula, no? Tinggal jadi ini juga nainai lu, awam jemaah mula, so dia, so yang ibu bapa mula jauh, jadi orang ni dah beri ya, awam jemaah ni dah lama, awam jemaah ni apa sih balik?
เอาดีกว่ามาบาลูเลยก็กบยามีดอเส้นเนี่ยมาเส้นหน้าบ้างส่งยาบ้างต้องได้ปะมาบ่ามาบ้างงั้นสิกับบ้าเจนี่ละเลยก็สิกับเจนี่ยามจิตเต็มด้วยเวมูจังนำเนี่ยได้เลยส่วนใหญ่ลงงานมูจังเลยเอาเงินเดือนละเอาเงินนำมือเดือดจะได้สายงานนี่นำมือเดือดจะได้ตัดที่เนี่ยเรื่อยไปเอาเงินเดือนละเอาเงินนำมือเดือดจะได้ก็วันที่ว่าลงงานเนี่ยยี่รู้ลงงานเนี่ยเจ๊ลงงานเนี่ยอาจจะเป็นยังไงก็งี้เส้นเจนี่เอาเงินเจนี่ยาจิตได้เจงกันละมีพิบัติเอ
mai, ye ye dah, lembu yo, suai kain la. No, pasang kita, yume ha yume, cama, lama. No, aku ini dia lapor lah, kuah, senja yo, yang kau la, kau la, belum cede, yude bau le. Pasang ni ko, lekang labi la ramah, ko macam kau ni kau ni cira ramah. Tadi le, suai mule mia, yo, no, tadi le, ne, biro, ado, aku ini dia lapor lah, kuah, lalu, mida deh. No, cama ini pasang, so tu yang kau deh, jadi mama yang kau deh, siu. Nah, tenaga ini pada lekita, tenaga ini pada lekita di mana doa, naus ya potar lepo, no, naus jadi potar de, naus jadi wajang tu bijak, tenaga ini naun ni ram jadi potar lepo. Nah, cie naun ini pada lekita dalam masa ini, no, memang kengkeng, sompi aje, canai me, cie ni mesti de, cie tu, juwe cie naun ni cie ni mesti de, no, di kalau tuan ni dalam jawi, di kalau yang mah, di kalau ngaju me, di mewah tu bijak, leter doa me, lu alu, sompi aje di, dengan ni jawab lepo, no, no, cie ini pada sompi aje, canai aja de, ini naun ini pada ini dia ni dia, ni ni jadi nak kekali di, pesisian aja de, bijak mah, boh bijak, senjut dalam jadi potar lepo, no. Rajalah kita dalam video itu, jauh beri kan kau ini yang ni, aneh yang ni, awal yang ni kau malah, tiada lagi kan dalam dua lagi, walaupun apa ni, jalan kita dalam video itu, yang kau ni zah, ngah zah, kau ni zah nusa le, nampak di sini video tua, nampak yang korang ni dia, nuan tu, kalau buat video sudah mah, yang kau di sini video, kau jual yang sana, yang situ ada macam apa le, terus yang begitu, jalan kita dalam video ni, kau ikhlas macam ni, saya ikhlas macam ni, jadi nampak sih, yang sana, kalau nuan ni, yang sini nampak sih, jangan orang lu sana macam apa sih, lu sudah macam apa, alu, lay, puta, bilai apa le, no. Jadi dalam video itu, permaisuri jalan itu orang mereka jual, tuah, tengah ni tuah lari leka, leter pergi dia, air leter pergi dia, cebuin, pilih nama ibu, cebuin tu, awam ni jenis apa, aduh, cebuin, jalan itu, no, seni dalam video cebuin ya, kalau dikalau mah, tu jalan apa, no, seni dalam video, leter awam jadi dia balik, jalan, kau cik tu apa pilih leter awam jadi, kau mida tu apa pilih leter awam jadi, kau mesu ibu awam ni tengah jenis apa, pilih leter awam jadi dia, main lada dia, cengalam itu apa, jodoh muka jalan dia, kau jodoh dia, kau siwa ni pada, kau jodoh dia, alu kau ni pada, jodoh dia, no, thayu apa kau ni, jodoh dia. Kau jodoh muka, jalan ni deh. Awam ni muka jadi deh, cengal aku cepat. Akang tu orang pasal ni bawa, no? Pasal ni, ha, wen lama sese, jadi deh cepat deh, cengal aku cepat. Ada cina ye, mesui, seni dah tu milih deh mah. Mui je, jam tu ye, di je mah. Jadi aja deh, jadi dah lalu, no? Jadi dah, pergi aja deh, pergi naik dah lalu, jadi aja deh, jadi dah lalu. Mui je ni pasal ni, kena ada tu kau nari, jodoh. Jadi, jodoh deh. Alu deh, sah deh ada. Tiwai, ati deh, sah deh ada. Aku ni ati deh, pawa ada. Tawu ni ati deh, tengah sama ada. Ati deh, kau ni bawa, no? Kita mula di kalama tu, cepu ni. Anda ada beri, awam ni jenis tu, ada beri macam tu. Adam lo, kalau ni kau ni lo, jangan beri macam. Kalau seni dalam ni jadi kalau mah, lupa, no, lupa yang kalau dah. Beri jenis apa deh, macam tu, macam apa dia? Apa dia mampu? Macam tu, lama macam tu. Tiada apa sebab dia. Ya dia jadi anggur, tiada apa dia mah. Beri dia jadi anggur dia mah. Ngah cewa pun ada macam tu. Ngah tiada apa pun ada mah. Beri jenis apa deh? Kau ni dah kau mah. Hello, yo, go, apa beri lo, go, confident, yoji mu, tahu beri lo, jodoh ada macam tu. Seni dalam ni dia tu, beri jenis apa deh? Kau dah kau. Kau melayu buat deh, wele kau melayu, jauh kiri. Jelah di dah kiri deh, kami oleh mana tuaya wajah deh, cengalam jup cepat. Kalau kiri tua bodoh, saya gula deh tuh, kau. Seni dalam ini deh, di kalama sudah naik pi deh, cengalam cede. Ado, ko yang dia, ko kue ya, balad dia lah. Wibu sudah naik lodiu, jangan jadah lodi. Tiada dia lomeh, sudah meh. Dari jam jup meh, no, kali ni wenai mazie, ini jam ni wenai mazie, ya jadi yang gede, piaya mazie, pe jadi yang gede, pe naik mazie, elu jup, no, sudah meh tuh, tiada sudah pi meh, cengalam jup cepat. Kalau seni dalam ini deh, di kalama talent si meh, cengalam jup cepat. Dua-dua ada jauh ni, papa ada lah, no? Aku ye, aku yang lain ni, papa ada. Pas cewa ni nama ibu dia, jawa dah, dia, ibu nama kau ni, ibu nama ayah, cina musi dia, no? Aku telan si dia, aku kata, no, aku ye, aku yang lain ni, ini yang aku dekari lah, kau ni, cina galah tu, no? Mama mesti, jadi aku kata, tete jaja, boleh nane, minyak sisi, no? Tawa, boleh nane, gunung gaya mutane, no? Di negara sini, jemaah jemaah lalu, mutuane, no? Kalau dua, aku ye, aku yang lain ni, tiada bau jama, mui dia ni pada dekat dia, sini jemaah, no? Bukan doa kali, kema, kalau dua telan si dia. Ani thari, papa la mah tu le, jom dia sini ni, mana boleh nane, tadi tu jatuh meh, jatuh sini jatuh meh, no, loga yo jatuh di meh, kuku kula jatuh di meh, kue mida tu bawa ni ulah jatuh di meh tu ye, papi do, awam ni meh. Nau siwa ni pada video, loga ni pada video, sah di mood tu le, jodoh ni le, atau ni le, seni dalam ni le tu ye, logo logo ni, ye ye dah loga, no, dah mengla, aje impit le, awam ni meh aje impit le, kangau di meh aje impit le, kuku jom di mood je ni, siwa ni pada dekita le, loga ni pada dekita le mah, sah go sah di ni aje kalau ni cepa, di kalau. Pak cewa ni nama ibu dia tu, gue je nampak dia kejar dia, tercuen cuen ni, gue lada dia tinggal apa je, kalau jaje, ni mungkin dia gue je, pihon bola dia, gue je nampak dia bijak, kan dah dah tu kau ni mana, so mungkin dah je, aji kiri, kuni berari, pembo berari, sahaja berari, aji angon angon berari le, jatuh pak. Kau ni ni je lama tu ni le, mesuai bangun dengan je ni le, jodoh memang jodoh mana, kuat kuat ramu dia, cuma dia,
ငွေတင်တဲ့ပတ်တဲ့နော်ခုနကပြောသလိုပဲကန္တရာထူးကောင်းနေကျမ်းမာရေးနဲ့ပတ်တဲ့ရင်ကန်ကမာလဲပဲ internet နဲ့မိကြတာပေါ့အဲ့တော့ကျမ်းမာရေးညံ့နေရနေကျမ်းမာရေးပြန်ကောင်းတာတို့ကျမ်းမာရေးစိုးနေရကနေကျမ်းမာရေးပြန်ကောင်းတာတို့အဲ့ဒါမျိုးအဖြစ်ဖြစ်တွေကြုံရတယ်အဓိကတော့ကျမ်းမာရေးနဲ့ပတ်တဲ့ရင်ထူးထူးခြားခြားပြန်လဲကောင်းမွန်လာဖို့ရှိပါနောက်ပြင်ပိုင်းနဲ့ပတ်တဲ့ကိစ္စတင်တဲ့နဲ့ပတ်တဲ့ကိစ္စအတွက်ခရီးသွားရခြင်းတွေကြုံမယ်ခရီးသွားပြီးတော့ကြိုးစားအားထုတ်တဲ့စာမေးဝဲတွေတရင်ကောင်းကြားရခြင်းတွေကြုံရတယ်အခြေအနေတော်ရင်းနဲ့ပတ်သက်ရင်ချစ်သူပေးတဲ့လက်ဆောင်ရမယ်ကိုယ့်အိမ်တော်ဘက်ကပေးရတဲ့လက်ဆောင်ပစ္စည်းရတယ်အခြေအနေတော်ရင်းနဲ့ပတ်သက်ရင်စိတ်ချမ်းသာရခြင်းကံကောင်းခြင်းပျော်ရွှင်ရခြင်းဝမ်းမြောက်ဝမ်းသာဖြစ်ရခြင်းတွေကြုံရတယ်အဲ့တော့ချစ်သူကကိုယ့်ကိုလက်ဆောင်ပေးမယ်ကိုယ့်အိမ်တော်ဘက်ကကိုယ့်ကိုလက်ဆောင်ပေးမယ်အဲ့ဒီလက်ဆောင်ပစ္စည်းတွေရတတ်တယ်ဒါပေမဲ့အစအနောက်တန်းလို့လည်းပဲနည်းနည်းအဆင်မပြေဖြစ်တာတယ်ပေါ့နော်အများကြီးစိုးစိုးရရမရှိဘူးနည်းနည်းလည်းပါပါစလို့နောက်လို့အခြေအနေတော်ရင်းဒီမှာနည်းနည်းအဆင်မပြေမှုလေးတွေဖြစ်တတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ဒီကလမှာစနေသားသမီးတွေကန်တာတာအရန်ကောင်းတယ်ဘလို့နေရမလဲမိုးလင်းတာနဲ့ပျော်ပျော်နေမယ်စိတ်ချမ်းချမ်းသာသာနေမယ်ဒီနေ့ကတော့ငါအဆင်ပြေမှာပဲငါ့ကိုကူညီပေးမဲ့လူတွေကြုံမှာပဲငါ့ရဲ့ပူပင်သောကတွေတည်တယ်သွားမှာပဲဆိုတဲ့စိတ်အဓိကတော့ HOB ဟုတ်တယ်မျောလင်းချက်အပြည့်အဝနဲ့နိုးထပြီးတော့ရှင်သန်ပြီးတော့ဖြတ်သန်းနေတဲ့အချိန်ကာလဖြစ်ပါတယ်နော်အဲ့တော့စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းတွေအဖြူရောင်နဲ့ညီညိုရောင်နဲ့ကောင်းပါလေဒီလိုဓာတ်တွေကံသမဲထိုးဓာတ်တွေဝါသနာပါတဲ့စနေသားသမီးတွေဆိုရင်နှစ်စား၃စုံ၃စား၂စုံစားတဲ့နံပါတ်တွေရှားပြီးတော့ထိုးပါရသော်ပြချင်းကိုရောမျက်တိကိုကြံရီကတ်လူပူသွားပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေစနေသားသမီးတွေလည်းပဲကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။လိုရာဆန္ဒတလုံးတစ်ပါးလည်းရရှိနိုင်ကြပါစေ။ကျန်တဲ့အောင်ဆောင်းနိုင်မြောက်ကြပါစေလို့အားလုံးသောစနေသားသမီးတွေကိုဆုတောင်းမေတ္တာလှိုက်လှဲလဲလဲပို့တာပြလိုက်ရပါတယ်နော်။